ပါပြီကိုလီနီငါရေးပေါ်ပြီပါကျွန်တော်တို့ရပြီလေလိုက်ပေါ်ပြန်လို့ကြောင်းမဲ့ဖြစ်ပါတယ်ဒီတော့ကျွန်တော်တို့တိတ်ခဲတဲ့ကြောင်းပေါ့နော်ကျွန်တော်တို့ဒီကော်လိုင်းဒီနေ့အထိကျွန်တော်တို့လက်ကော်တက်ကတူကြောင်းပြန်ရောက်ခဲ့ဖြစ်ပါတယ်မတရားပေါ့နော် အော်ကျွန်တော်တို့စီတောင်းမှုပို့ပေးရဖြစ်ပါတယ်။ Say that's what I do. You don't have to be.